妈，你呢？哦，那么。ก็ตามแบบเว้ยปะปีตูเดชเว้ยปะดิมส่วนนอกช่างปะเดชเว้ยซีเย่ลิงจิงขาจิงมาติงดังเป่าอินราฮะขาบูดูมันเล่มันละพลังงือพลังมหามันพลังงือพลังนั่นเด็กนายเบียมันจะเอาไปจะกินจะกินอะไรเตี้ยนั่นแหละปะอูจินดาพอมาไปทุกไปแหละปะตะอูปะตะโมกาละปะกูตะตะเตยละความหลังอยู่เนี่ยจะกินอะไรเออถ้าก็เสกเอาเสียนี่รู้เรื่องรู้เป็นเนี่ยเป็นเพียงเป็นเฉยเป็นเพียงรู้ฉิมมุ่งยากเลยนี่รู้รู้จะจะเพื่อไปเปลี่ยวบ่เนาะเราเชื่อเรื่องยากเลยส่วนแม่เสียชีวิตอยู่ปีแรกเลยตุ่มနစတခုနဲ့အာနာသိမ့်ယူပြီးလောက်ပိုင်းအကြာမှာပဲမြန်မာနိုင်ငံတဝန်းလုံးမှာစစ်ကောင်စီတနည်းအားဖြင့်မြန်မာတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအကြားတိုက်ပွဲများစတင်ဖြစ်ပွားခဲ့တယ်။တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့နယ်မြေတွေထဲမှာကြားပြည်နယ်ကကွင်းနီပြည်ဟာလည်းတခုအပါအဝင်ပဲဖြစ်တယ်။2021ခုနှစ်မေလ21ရက်နေ့ကွင်းနီပြည်ဒီမော့ဆိုမြို့နယ်ဒေါ်အခါကြီးရွာမှာစစ်ကောင်စီနဲ့ဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့တွေအကြားပထမဆုံးသောထိတွေ့လိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲနောက်မှာတော့တိုက်ပွဲဖြစ်ပွားရာဒေသမှာပြည်သူလူထုတွေနဲ့အနီးပတ်ဝန်းကျင်မှာရှိတဲ့ကျေးရွာများရှိပြည်သူများပုံမလုံးချုံတဲ့ဒေသများတို့ထွက်ပြေးတင်းရှောင်နေကြရတာဟာတနစ်ခွဲကျော်ကြာလာပြီဖြစ်ပေမယ့်ယနေ့ထက်တိတင်းရှောင်နေကြရစေလို့ဖြစ်တယ်။ကျေဝေးပါလေ။ကျေဝေးပါလေ။你没有在的，。来看嘛，他话说嘛，就不开头了，嘛也要不打的给。他一靠你去抓呢，去打他。再等呢，等的他死个狼着呢。တပွဲဖြစ်နေတဲ့တခြားလုံးမှာစီဆောင်ဥကြီးကတော့ဟိုနှစ်သိန်းအထက်ရှိနေပြီပေါ့နော်ဆိုတော့ဒီပြည်နယ်လူဥကြီးအရပြန်များကြည့်ရရင်ဟိုပြန်များတဝက်နီလောက်ရှိနေပြီဟိုဒီပြေးရတဲ့လူနဲ့ဟိုကိုအိမ်နဲ့ကိုအိုးနဲ့နေရတဲ့သူကဟိုထက်ဝက်ဖြစ်နေတယ်ပေါ့နော်ဒီစီဆောင်ရတဲ့ဘွားဆိုကျွန်မတို့တက်တိုက်မှာလုံးဝမအိပ်မက်ဖူးတဲ့အရာတစ်ခုဖြစ်တာပေါ့နော်ဒီလိုမျိုးတောတောင်ကြားထဲမှာနေရမယ်ဆိုတော့အိမ်မက်ဖူးဘူးဒါပေမဲ့အခုတော့ကျမတို့ကတောတောင်ကြားထဲမှာနေရတယ်ဒုက္ခတော့အမျိုးမျိုးခံစားရတော့ဘောနော်ဆစ်ဆောင်တာကတော့တနေ့ကျွန်တော်နှစ်နီးပါးရှိသွားပြီခုနေပြောတဲ့ဒေတာမှာနည်းနည်းနီးပါးရှိသွားပြီဘောနော်အဲ့တော့သူတို့အချိန်နဲ့ကြည့်မယ်ဆိုလို့ရှိရင်ပေးတဲ့ဟာတော့စားလို့ရတယ်ဘောနော်တတ်နိုင်တော့သူတို့ရုံးကန်ပါတယ်ဥမာရွာခံတွေခေါ်တဲ့အလုပ်တွေပေါ့နော်တလားကိုအော်တလားတဲ့တရေကိုမိစားဘလောက်ပဲဖြစ်သူတို့ရအောင်ရုံးကန်တာရှိတယ်ပေါ့နော်ရတဲ့ငွေလေးနဲ့သူတို့ရဲ့စားဝတ်နေရသူတို့မိသားစုအရေးတွေဖြည့်ရှင်းကြတာရှိတယ်ပေါ့နော်အော်ဂျာကူတာတာတာပဲတာတာကလဲလဲဒက်ခီတော့တာတူရာရောတော့သူနွိုင်းနေပမတာအန်စတရာတဲ့မဲငေါလဲဖေးယူအန်တာအော်တကူတကီတော့ပါတော့မာတဖေးတမတကောင်းကောင်းအဖားမယ်တမတဖေးတမလကုလကီတော့ကတကောင်းခုမဲစံရွေရနကောဟာတပပရိအန်စီဟူရာရေကိုဘီအေဂျီပဒီယိုရီစူပလိုက်ကြည့်ပါဦးခွေးရဝင်ပြီးတော့မမီရှူတာအော်ရှော့ပဲလောထဲအင်းတော့ကွန်ထရောနီပါစီဗီတင်မရဲ့တူတဲ့တော့ကွေနီပြည်ပြည်သူ့အင်အားစု PKPF အဖွဲ့ရဲ့ထုတ်ပြန်ထားတဲ့အချက်အလက်တွေအရဆိုရင်မင်းအောင်နိုင်ဦးဆောင်တဲ့အကြမ်းဖက်စစ်ကောင်စီမတရားအာဏာသိမ်းခဲ့တဲ့2021ခုနှစ်
February 1st မှာ2022ခုနှစ် October 31ရက်နေ့အထိ Greenie ပြည်နယ်အတွင်းမှာပြည်သူလူထုရဲ့နေအိမ်1249လုံးပျက်စီးဆုံးရှုံးခဲ့ရပြီးတော့မှဘာသာရေးဆိုင်ရာသာသနိကအဆောက်အုံ29လုံးပျက်စီးဆုံးရှုံးခဲ့ပြီးဖြစ်ပါတယ်စစ်တပ်ကနေဒီရွာဝင်စီးပြီးဟိုစီချောင်းထိုးလာပြီးဆိုရင်တော့အဲ့မှာဟိုတရွာလုံးကတော့မီးချွတ်ခံရလေးရှိတယ်တရွာလုံးမီးလောင်ပြီးတော့မှဟိုကျွန်တော်တို့ဝယ်နေမြင်ရတဲ့ချင်းဆိုတကယ်ဝမ်းနေရတယ်ပြီးတော့မှမြို့ထိပ်မှုတွေပေးတဲ့အိမ်ဟိုလုံခြုံမှုတွေပေးတဲ့အိမ်ကပါသွားတဲ့ဟိုလူတွေအတွက်ဟိုအင်တာမဝမ်းနေချီခွဲရပါတယ်မိုင်းပနယင်ပါပါရင်ကိုင်းကတိုင်းနော်တကြီးမငေါ့ချမဟာတက်တာကုန်းနော်ခံစားတော့ပဲလာမယ်ကာပဖို့လောပူပရာကောစားပရင်စောက်ပဲနဲတိုင်းရင်ရဖို့ကုတနာရရဟာဒီလမနိမေငိုစုဆောင်ဘူးနိုင်လွယ်နိုင်ကငိုင်းနိုင်ကတော့နိုင်လိရှိမေအထူးတဲ့ဒါတီလမကတော့နိုင်လိချင်းကအတန်ကပူတော့ကျူရီတော့တမေဖောက်လို့ပဲသူတို့ဒီရစတလာဆွဲတာကအဲ့ဒီဖေဖော်ဝါရီပေါ့ဖေဖော်ဝါရီကနေဧပြီလအထိဒီနလ3လအတွင်းမှာဟိအလုံးပေါင်းခုနလုံးရှိလုံးလမီစုဖြည့်ဆည်းခံရတယ်ပြကြအောင်သူတို့ရှုတာပြောလက်နဲ့ကြီးလက်နဲ့ငယ်ထိမှန်တဲ့အိမ်လည်းအများကြီးရှိတယ်ဂျွိုက်ခိတာကိုင်းတော့ငေါတာပစိကိုင်းတယ်မဲခီအင်းကောလောရင်ရဟတော့ခိတာကိုင်းတော့ဗမာကိုင်းငေါတာတိုင်နမမပရာကောမဲတော့အကောအသာမဲချမွေးတော့ပရာလောတာပဲရဟခီရွိုက်တငါရဟဟာဘာပြောရင်ဟာငါလကนะกําลังสักทางตะคิดก็เนี่ยปู่ก็ตะกะหมาเดี๋ยวก็มากะหมาพลนะเกือบตะยังทําเนี่ยไปตั้วไอ้ตั้วยะเลยทําไม่เป็นมันชิตะเลยนะท่องพาราเลยเนี่ยอย่าชิดิครับအချို့ကျေးရွာထဲမှာဖြစ်တော်ညာလဲသူတို့တက်ဆုပ်ခံနေပြီဆိုရင်အဲ့ဒီကျေးရွာထဲမှာအကုန်ထောင်ခဲ့တာမျိုးတွေပေါ့နော်အဲ့တော့အဲ့ကျေးရွာထဲမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပဲဖြစ်ဖြစ်ရဲတူရွာသားပဲဖြစ်ဖြစ်ကျွဲနွားတိရစ္ဆာန်ပဲဖြစ်ဝင်တော့အကုန်လုံးကိုတာဂက်ထားတဲ့ပုံစံမျိုးနဲ့ပေါ့နော်ရဲဟိုဘယ်သူထိထိကိစ္စမရှိဘူးဆိုတဲ့ပုံစံမျိုးသူတို့ရဲ့ strategy ကိုကျွန်တော်တို့ဒီနောက်ပိုင်းမှာချက်ချက်ပြင်းပြန်တွေးလာရပါတယ်မိုင်တို့ရှိကအလောက်ပြေတို့ပြေထောင်၂၁ခုနှစ်ဖေဖော်ဝါရီလ၁ရက်နေ့နောက်ပိုင်းပြည်တွင်းစစ်ဆင်တဲ့ချိန်မှစပြီး Greenie ပြည်နယ်မှာညမတက်မတော်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အကြားတိုက်ပွဲပေါင်း945ကြိမ်လေကြောင်းတိုက်ခိုက်မှုပေါင်း183ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုများပြုလုပ်တဲ့နေရာမှာစစ်မြေပြင်ကိုသာအာရုံစိုက်တိုက်ခိုက်ခြင်းမျိုးမဟုတ်ပေဒုက္ခသည်စခန်းတွေအပြင်အရသာပြည်သူများနေထိုင်တဲ့နေရာတွေပေါ်ပါပုံကျဲတိုက်ခိုက်နေလေရှိတယ်။ဒါပြင်စစ်ကောင်စီရဲ့မြေပြင်တပ်ဖွဲ့တွေဟာစစ်ဘေးအသင့်ဒေသတွေအပြင်လက်ရှိဒုက္ခသည်များခေလုံးရနေရာတွေနဲ့ကြီးဝါရီကိုပါအမြောက်တဲ့နဲ့ကြီးနေတဲ့ပြစ်ခတ်တိုက်ခိုက်မှုရှိပါလေ။အဲ့တော့စစ်မဖြစ်ဘူးဒါပေမဲ့အများအားဆိုရင်ရတယ်ဗျဖြစ်လေလာပြီဆိုတာနဲ့အဲ့ဒီတန်းမှာရှိတဲ့လူထုအပါဝင်ဒီစစ်ဆောင်တွေကအော်တိုမက်တစ်စိတ်ကမလုံခြုံဘူးအရင်ကဒီဒလပိုင်းနလပိုင်းတော့ဗောနော်ဒီဟိုဟိုဖူဆူနောက်ဖက်ချောင်းရခီပူမှာခွေရဖက်မှာအဲ့မှာလေရင်နဲ့လာပြီးတော့မှကြောင်းမဲ့ပြစ်ခတ်ဘုံကျဲတိုက်ခိုက်တယ်ညက်တကောင်ချင်းမှာအဲ့ဒါဟိုအရသာကလေးငယ်ဟိုတော့ရောက်ဆုံးသွားတယ်တမနဲ့၄နာရီချင်းမှာတောက်လျှောက်ထူနေတယ်ဗောနော်အိုးသာကျွန်တော်မက်စလာခုနှစ်ရက်ညနေနာရီမှာဆောင်းတူလာကျေးရွာထဲကိုလေရင်နဲ့လုံးလာကျဲသွားတဲ့အထက်ကမကွဲသေးတဲ့အတီးတလုံးဆိုတော့သူ့ရဲ့စအရွယ်စားတလောက်ရှိတယ်ကျွန်တော်လူခန္ဓာကိုတည့်ရစားတလောက်ရှိတယ်
So the long way, the area, who da, make the long journey. Yes, so to be wrong, ma, da, Chen Lin, you know, see ma. Man, the main man, I, you know, na, bang, you know, dang, ah, just be clear, go, you know, ah, three, ah, you know, man, three, you know, right, man, ooh, a black, the dang, you know, ah, bang, blue, lo, but, da, but tell you, right. จังหวะดีจังหวะกูอยากมาดิสังกายเนี่ยเราอ่ะสิ่งเก่าเสียพี่หลานเรื่องเนี่ยจีริจ่ะจังหวะเราจังหวะกูอยากมาเรื่องสิบเอ็ดชาวลานีเรื่องลู่เรียที่ขัดว่าเลยเจ้าเราตลอดเราเจ้าเลยได้ไหมอยากพี่มาเลยเจ้าเลยแล้วมันมุ่งจะจอดที่เทมาเลยเจ้าเลยแล้วมุ่งจะจอดที่เทมาเลยเจ้าเอซีบีชาวนี่เลยเทมาปานนี่ก็เจ้าเอามา นี่ถ้าสูบวิญญาณกูอยากสิ่งกูอยากอะไรก็รู้ที่ขัดใจอะไรแต่ยาวรอเดี๋ยวสูบต่อยาวรอเนาะสิบีมาช่วงยาเรจีวะทุกที่สิบีช่วงนี้เอโก้พิวเนียเรจีมีบาปิตุรีตัวก็รอตัวมาเลยสังคมมุริสีเดบอุปมาสิบีช่วงนี้ยาวลาเรขามาตัวเนียทันเข็มปีอะไรบอ ไอ้ลูกปีเด็กข้ามาสิกองสีก็ดีกว่าก็สิบเอ็ดช่วงนี้กูเล็กขังเดะดีกว่าตัวอันเดียบิวสินไหนเด็กคนละเล่นเนี่ยจีริมิวรีทุกชาติมิวรีจงยาเราเนาะงอชาลาปัตเตปะอุบิเมตัดใช้จู่ ใต้ป่วยจิ๋วเงินนี้พอลบไปอย่างเรื่องแม่ป้าอุบุที่บ้านไผ่เงาะใต้พอลบไปอย่างเรื่องแม่ไม่เอาอะไรมาไอ้ข้าวมาที่เราป้าผู้ปราณน้องไม่ใช่เจ้ามาเย่ปัญญาเย่ไม่เธอจีบวายเย่ไม่เธอน้องจ้าก็เราที่ไข่เราตาสิบวันตายผิดวายชิมชีเดียดีตากะชินดีไม่ผิดเลยปะเนาะสบายเย็นเลยสบายเลย ตรงนี้ก็มาเลยบ่ไม่เอาไหนเช่าแล้วเว้ยแต่ถ้าป้าแม่กาบเบลบุ๋มอ่ะชอบเบลบุ๋มอ่ะหรอประตังงานคุณป้าหรอเลยจบไปคลาจะเอาบาบุ๋มแม่ดูแม่นี่แล้วว่าชิยงหอมชาบุ๋มเจ้าชิยงนี่แหละ บ้าบุญเจ้านี่แม่ปัสสาวะนี่เด็กโอ้กันแล้วตาตุ๊กตาเออปัสสาวะตายไหมชิดชิมวยเหรอปะปัตรรอไม่ต้องมีอะไรมาปะหายตัวเรือกูซาตไหมปัตรรอแล้วตายป่วยก็ตาปากมาดุมหาปัสสติปะบ่ช่วยมาดุมหาไม่ปัสสติหอมให้ตาไหนเงี้ยมาตีกูซาตไหมปัตรรอพวกเราเหรอไอเราคุณนักเรียนสิเราไม่พิบูแต่ไม่ประชาชนชาวมุรีสิไปใส่ยาเนี่ยไปใส่อัตเตอร์เนาะ ดีเพื่อเรื่องลักษณะเต็มชีวิตคุณอยู่ตรงกับกองมือมันขาดใจอ่ะวะแต่ลูกเขาได้ขนาดนี้มันเนี้ยเลยฮะดีรู้อันนี้จบด้วยเนี้ยเลยเนาะอ่ะบัดจีนี่รอเชื่อเดือดตายหรอแต่ก็คือเนี่ยว่าเตี้ยวมันเลยคือเบาเลยอุติยจิมแต่ถึงจะย้อนไปแค่นั้น แต่พอที่เดินตะการจอดตัวไปเดินตะนาดูเดชีชีดูมาบ่บ่ไอ้เพล่ากูเจ้ากูบ่ไอ้หลงบ่บ่บ่ไม่ได้ไหมฮะจิมาจิมาเงี้ยเงาด่ารู้ตะกระเตงอันเนี้ยจิมาอะไรจะบ่มาตึ้งจังอ่ะกันนี่กันนี่คนเนี้ยเนี้ยตะบัดตะรอดบัดตะรอดสิจังทูเรชัยมาบ่จีว่าก็มีตามีตัวมีเลยเนาะดีจีเงี้ยพามีรามาดูด่าตัวตายพี่เนี้ยบ่เนาะ ทาวีโรมาตุรุลุจิลุยากิโยตัวอะไรกันซาร์เนาะตุรุปียงเปียงแค่นี้จ้าลุเชนดิลุเรียวกาเกวเลวีโรมาดซาคันเลวีโรมาเปียในกันซาร์เลยอะจันโรดีมาชิบะแล้วเจ้าเจ้าเรื่องนี้ฮะเจ้าแค่รู้เปล่าเจ้าดูเรื่องแต่ไม่รู้แต่ไม่กระด้างเลยฮะไปว่าที่มาที่ไล่ยังไงอยู่ในเรื่องนี้มันอะไรเสียทุนยากเลยที่จะเป็นผิว ใช่ใช่รู้ว่ามันช่วยปีเอาดิเดี๋ยวไปยิ่งด่าเลยไหมงูตัวจุดเราทึบเลยอ่ะแต่กิ้วใจยิ่งตัวบ้าจ้าตัวบ้ามือบ้ามืองูที่กาตึ๊ดเดียวมันตัวตึ๊ดเหลี่ยมมันเลยเนาะแต่ไม่ตัวตึ๊ดเหลี่ยมตึ๊ดเลยเนี่ยตัวก็
ณตักกะเตอูนี่เมตักตะดุบละตึกเลยอ๋อทีนี้สิมีเปลี่ยนลงเปลี่ยนเลยอ่ะเมตะเนาะได้ละทีนี้ตะไหวมานี่สิยเสร็จไตปวยนี่แหละผิดนี่เลยรู้ตัวเลยดินะตะไหวมาเสร็จไปเจอสิกองสิไม่ดีต่อมาเนี่ยสุริจันทร์ตะบากุละตะมะกะอภิวินနိုင်ငံတနိုင်ငံဖြစ်တဲ့မြန်မာနိုင်ငံဟာတဘာကုလသမဂ္ဂရဲ့အဓိပ္ပာယ်ဖွင့်ဆိုချက်များအရ စရာဇုံမှုလူသားမျိုးနွယ်ပေါ်ကျွလွန်သည့်ရာဇုံမှုလူမျိုးသုံးတက်ဖြတ်မှုစတဲ့စရာဇုံမှုတွေချိုးပေါက်ကျွလွန်နေတယ်ဆိုတာကိုမြန်မာနိုင်ငံအနှံ့ပြားနဲ့တွင်နေပြည်နယ်သေးကအဖြစ်ပြုတ်ကတက်တည်နေဖြစ်ပါလေဘုကတံချပလကနိုဘလာတန်ပဒဖောဖောပေးမတဲ့ပပစွီယာတတ်ပစီယုံတတ်ပကာကာလခုံကတပစွီတပ ตั้งประกอบประภาคมตั้งประตูดสักเกล้าประตูมอเรลังจองเซนตั้งมาปามาปาตั้งไม่ใช่ลาดังจานนั่นตั้งกระตังอุตัยสกุลปาตั้งจ้าหลังเชยตัวกระเป๋าเงินเดาตั้งวันตั้งประตูปะอุทาสักเกล้าประเท้าสักเกล้ามาเจนเดาตั้งกระปุ่นเบมตั้งหลังสักเกล้าตั้งเต้าเต้ากระตังขากันตั้งกระตั้งกระสุยเกล้ามาเจนขึ้นเดาปุ่นเดิมตั้งกระตังกลางขาหลังเกล้าในทั้งงาเป็นนั่นละโอเค ဒီကရေယင်းညဒီဇင်မလာ24ရက်နေ့ဖြစ်ပြတော့တဲ့မူဆူမှာပေါ့နော်ဆိုတော့မှာအရသာပြည်သူအရောက်40ကျော်တက်ခံရတယ်အဲအဲ့မှာမီရှုအိုရှင်နယ်လမီရှုတက်ခံရတဲ့လူဟိုခမမြားရောနော်ဟာမိုဆိုလိုကိစ္စမျိုးဆိုရင်ဂျီနိုဆိုက်အစင်တီဖြစ်တယ်လို့ကြောင်ကျွန်တော်တို့ကပြောဆိုလို့ရတယ်သူတက်ဖြတ်ခဲ့တဲ့အဲကျွန်တော်တို့ပြည်သူလူထုအားလုံးကယက်တူရွာသားတွေပဲဖြစ် ပထမချက်ကတော့ရက်တူရွာသားဖြစ်တယ်သူ့ကိုပြန်တိုက်ခိုက်နေတဲ့ပီဒီအက်တွေမဟုတ်ဘူးဒုတိယချက်ကကလေးတွေပါပါတယ်သူတို့လည်းလူမျိုးမတူတဲ့လူတွေကိုသူတို့ကွန်တက်ဖြတ်မယ်ဆိုတဲ့ဟာမျိုးဟိုပေါ်ပေါက်စေတဲ့ကိစ္စတွေပဲဖြစ်ပေါ့နားလည်းနိုင်ငံတကာကနေတီရှိပြီးသားချင်းတွေလည်းဖြစ်ပါတယ်တချို့ဆိုလို့ရှိရင်မိသားစုရှာရင်းနဲ့လမ်းမှာပြောင်းသွားတဲ့လူတွေရှိတယ်အဆက်အသွယ်မရတဲ့
မလဲတကယ်ပဲပြောက်သွားလားတည်သွားလားတတ်ခံရလားဖမ်းထားလားဒါတွေကိုကျွန်တော်တို့မလိုက်နိုင်တဲ့ဟာတွေလည်းကျွန်တော်တို့အများကြီးစိတ်မကောင်းဖြစ်ရတယ်ပေါ့နော်ပေတောင်းလည်းပြဲနေလားလိုက်သွားတယ်ကျွန်တော်တို့ KNDF နေနေကတော့ကိုတက်ဖွဲ့တွေကလည်းဒါစစ်တပ်ကိုတော်လှန်နေတဲ့တက်ဖွဲ့တွေဖြစ်တယ်ပေါ့နော်အဲ့တော့စစ်တပ်ကိုတော်လှန်ရင်လည်းစစ်တပ်လိုမပြုတ်မှုဟိုကအရေးကြီးတယ်ဆိုတော့ကျွန်တော်လက်ခံတယ်ဒါကိုလေးထားတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ KNDF မှာဆိုလို့ရှိရင်ဒီလိုမျိုးလူခွင့်ရေးချိုးဖောက်မှုတွေမရှိအောင်ပြီးလို့ရှိရင်တော့ဒီကျွန်တော်တို့စွမ်းနာပြောတဲ့ဂျီနိုဆိုက်လိုမျိုးဟာမျိုးတွေနော်လူမျိုးမတူလို့ဘာသာမတူလို့ဆိုတဲ့အပေါ်မှာကျွန်တော်တို့တက်ချင်းဖြတ်ချင်းနေဟိုမဖြစ်အောင်ပေါ့နော်ကျွန်တော်တို့အခုလက်ရှိဆိုရင်ကျွန်တော်တို့စစ်ဖက်ဆိုင်ရာအဥပဒေကိုပြဋ္ဌာန်းပြီးတော့မှကျွန်တော်တို့ဒါကိုလိုက်နာပြီးတော့မှဆောင်ရွက်နေတာတွေရှိပါတယ်အဲ့တော့ဒီဟာတွေနဲ့ကျူးလွန်တဲ့သူတွေကိုလည်းတိကျတေချာစွာစစ်ပြီးတော့ပေါ့စစ်ဆေးပြီးတော့မှအာတက်ဆိုင်ရာပြည်မှုပြည်တန်တွေကိုကျွန်တော်ချမှတ်သွားမှလည်းဖြစ်တယ်ပေါ့လေနော်ဒီကလာမှာလည်းနဲ့ကင်တွေအများကြီးပေါ်လာတယ်လူတိုင်းလည်းနဲ့ကင်နိုင်တဲ့ဟာတွေဖြစ်သွားတယ်နော်ခုနကပြတရားစီရင်ပြတ်တယ်အောက်ချူကြီးပြတ်တယ်ဥပဒေစုမှုရေးအကုန်ပြတ်ပြီအဲ့တော့ kiss ဘုံတော့ခုနအကြံဖက်မှုမနေမှုပဲပြောပြောမှာနော်ပေါ်လာပြီဆိုကျွန်တော်တို့စီရောက်လာတဲ့အချိန်မှာကျွန်တော်တို့အတွက်လှုပ်ချိုးရအရေးဆုံးစုရင်ရတယ်ဒီတိုင်တဲ့အကြံဖက်ခံရတဲ့ survivor ကိုဂူညီတဲ့လူရောတချို့ကလက်နက်ကနဲ့ပတ်သက်တာရှိတယ်လက်နက်ကနဲ့မပတ်သက်ရင်တော့မှကျွန်တော်တို့အတွက်လှုပ်ချိုးရအရေးဆုံးရတဲ့တပိုင်းပေါ့နော်ညီမတက်မတော်ဟာပြည်သူ့ကွေတက်ဖွဲ့တွေနဲ့ကွေနီတက်တွေကိုသာတက်ခံရင်အာယုံစိုက်နေကြတာဟုတ်ပဲကွေနီပြည်နယ်အတွင်းမှာရှိတဲ့သဘောအရင်းမြစ်တွေကို၎င်းတို့ရဲ့အစိုးရရှင်တန်ရဲ့တည်ရေးအတွက်ထုတ်ယူသုံးစွဲနေလေရှိတယ်သဘောတန်ရန်ဇာတာမှရရှိတာတွေဝင်ွေတွေသာမရှိတော့ရင်စက်ကောင်စီဟာစစ်ပွဲအတွက်အသုံးပြုတဲ့ငွေကြီးလေးမကြာခင်ကုန်ခန်းသွားမှာဖြစ်တယ်မော်ကြီးမှာရှိနေတဲ့ခေမချူဖြိုင်းတဲ့ဘက်တူတွေဟာမြန်မာနိုင်ငံမှာအရေးကြီးတဲ့သဘောတန်ရန်ဇာတာတွေထက်ကတစ်ခုအပေါင်းလေဖြစ်တယ်မော်ကြီးကမဖြူဖိုင်တဲ့တက်တူဟာကပအတိုင်းတားရအရေးကြီးတဲ့တက်တူတွင်လည်းဖြစ်တယ်။မြမတက်မတော်ဟာသူတို့အတွက်အရေးပါတဲ့မော်ကြီးတက်တူတွင်ဒီနေ့အားဖြင့်မြမစီးပွားရေးဥပဒေလိမိတက်မှထိန်းချုပ်ထားတဲ့မော်ကြီးတက်တူတွင်ကို
ဖို့မူကားကိုနိုင်ဖို့တွေအာနာသိမ့်ပြီးတာနဲ့ချက်ချင်းပဲတက်အင်အားကိုစီလို့အားဖြစ်ခဲ့တယ်။တက်တဲ့အားဖြစ်သွားမယ်ဆိုရင်နှစ်ပေါင်း၄၀၀လီပါရှိနေပြီဖြစ်တယ်။နိုင်ငံတော်အစိုးရကထုတ်ပြန်ထားတဲ့တရားဝင်မှတ်တမ်းအရဆိုရင်မော်ချီတက်တူမိုင်းရဲ့အကျေဝန်းဟာ9024ဤကရှိတာဖြစ်ပါတယ်။ဒီလောက်ခေတ်ပြည့်နေတဲ့ကာလမှာပေါ့နော်ကျွန်တော်တို့ဒီဂရင်းနီပြည်နယ်မှာကျွန်တော်ပြန်ကြည့်တဲ့အခါမှာတဘောအရင်းမိတွေပေါ်မှာချစ်ခံတဲ့ကြီးစားစီမံကိန်းတွေကလေပနေတာတွေအများရှိနေသေးတယ်ပေါ့မော်ရှိမိုင်းတွင်းကတော်တော်လေးအရေးပါပေါ့ကြားပြည်နယ်အတွက်မဟုတ်ဒီနိုင်ငံအတွက်ပါအရေးပါတယ်သူကဒီကမ္ဘာစီးရင်ဝင်ပဲလေတွင်းရကမ္ဘာစီးရင်ဝင်ဒါပေမဲ့ဒေသခံတွေဘယ်လောက်အရေးပါလဲဆိုအရေးတော့ပါတယ်ဒါပေမဲ့အကျိုးခံစားခွင့်ကကျွန်တော်ထင်တယ်ဒေသခံတွေမရဘူးအကျိုးခံစားခွင့်ကဒေသခံတွေရတာမဟုတ်ကျွန်တော်ပြောလို့ခုနကအိုးအရင်တိုင်းပေါ့နော်ဒီလက်ဝကြီးအုပ်စုနှစ်ပေါ့ဒီစီးပွားရေးလုပ်ငန်းရှင်တွေကအဘွားတွေလက်ဝကြီးအုပ်ထားမယ်သူအောက်မှာလုပ်နေတဲ့လူကနည်းနည်းစားရမယ်အဲပြီးတော့အဲအောက်မှာအစင်းစင်းပေါ့နည်းနည်းရွယ်စားရမယ်တကယ်ဒေသခံတွေတကယ်ပြည်နယ်ထဲကလူတွေကြတော့ဒီအကျိုးခံလာခွင့်ပါအောင်မရှိကျွန်တော်မြို့ချီဒေသခံတွေပြန်ရလိုက်တာကဘာလဲဆိုရင်တော့ဒီသူတို့ဒေသမှာပေါ့နော်လူခွင့်ချောပတ်မှုတွေပုံများလာတယ်ကျွန်တော်တို့ဒီလူမှုရေးကိစ္စဖြစ်တဲ့ဂျမားရေးကန္တာပဲကြည့်ကြည့်ပညာရေးကန္တာပဲကြည့်ကြည့်ပေါ့နော်လက်ရှိအချိန်ထိကအဲ့ဒီအပေါ်မှာသူတို့ကောင်းကကန်ခံစားခွင့်မရဘူးပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီတပွားပေါင်းခြင်းပစ္စည်းမှုပေါ့နော်ဒီတနေ့နဲ့တနေ့အရန်ကွာလာတယ်ပစ္စည်းလာတယ်ကျွန်တော်ဥပမာတစ်ခုအနေနဲ့ပြောရရင်ဒီမိုချီဒေတာခံတွေမိခိုတုံးဆွဲနေတဲ့ဒီမိုလိုချောင်းပေါ့နော်အရင်တော့ကဒီချောင်းမှာငါရှာစားကြတယ်ဒီချောင်းမှာရီချူးကြတယ်ဒီချောင်းကိုတောက်ကြတယ်ပေါ့နော်ဒါပေမဲ့ဒီတပ်သူတွင်းစီမံကိန်းချောက်ပေါ့နော်ကျွန်တော်ဒီချောင်းကရီယူချောင်းမဟုတ်တော့ဘူးပေါ့နော်အဆိတ်ရှိတဲ့ရီချောင်းဖြစ်သွားတယ်ပေါ့နော်ဒါကျွန်တော်ဥပမာတစ်ခုအနေနဲ့ပြောရရင်ဒီမိုချီဒေတာခံတွေမိခိုတုံးဆွဲနေတဲ့ဒီမိုလိုချောင်းပေါ့နော်အရင်တော့ကဒီချောင်းမှာငါရှာစားကြတယ်ဒီချောင်းမှာရီချူးကြတယ်ဒီချောင်းကိုတောက်ကြတယ်ပေါ့နော်ဒါပေမဲ့ဒီတပ်သူတွင်းစီမံကိန်းချောက်ပေါ့နော်ကျွန်တော်ဒီချောင်းကရီယူချောင်းမဟုတ်တော့ဘူးပေါ့နော်အဆိတ်ရှိတဲ့ရီချောင်းဖြစ်သွားတယ်ပေါ့နော်အစီပွားရေးလုပ်ငန်းရှင်တွေကလည်းကြည်လိုက်ရင်ဒေသခံတွေမဟုတ်ဘူးပေါ့တချို့ကြတော့တခြားနေရာတွေလာလို့တဲ့ဟွာတွေဖြစ်တာပေါ့နော်နောက်တစ်ခုကကျွန်တော်ပြင်းရအစိုးရအနေနဲ့ကဒီလိုတတုကိစ္စတွေမှာဆိုလဲသူတို့ကအပြေအဝစီမံခန့်ခွဲပိုင်ခွင့်မရှိဘူး။လော်ဘီတာဆိုလော်ဘီတာပေါ့။ပြည်ထောင်စုကရှုတ်ခိုင်းထားတာရှိ။ဆိုတော့ဟိုကိုပြင်းနေတဲ့ဟာကိုအပြေအဝမခံစားရဘူးပေါ့။ချက်ချင်းလျက်ဒါပဲ။ကျွန်တော်မြင်တာဒါရပေါ့။ဒါကြောင့်ဖြစ်နေ။ဒီတပိုင်းငံလောက်စားနေတဲ့လူတွေကတော့ခဏပြောလို့ပေါ့။ဟိုလုပ်ငန်းရှင်တွေကိုလုပ်ငန်းရှင်တွေရဲ့လက်ဝကြီးအုပ်ခံရတာပေါ့။သူတို့မှဘယ်လိုလုပ်လဲလုပ်ပိုင်ခွင့်လည်းမရှိဘူး။အဲ့လိုမျိုးပေါ့။သူတို့မှာလောက်ပံခွင့်ရှိနေတော့မှဟိုအမှန်ရှိနေတဲ့ဒီကုမ္ပဏီတွေပေါ့ကုမ္ပဏီတွေကသူတို့ပြောတာဆိုတာတွေခံရမယ်နောက်တစ်ခုကအခုဝင်ပြောရအခွင့်လန်းပေါ့လောက်ကန်အခွင့်လန်းပိတ်ရတာဖြစ်သွားလိမ့်မယ်နောက်ပိုင်းနောက်ဆုံးအဲ့လိုမျိုးတွေပေါ့အလောက်ထိရောဖြစ်တာမွန်ရှိရကျွန်တော်ဒီမိုချီတာတူတွင်းနဲ့ပတ်သက်လို့ဟိုးအရင်တော့ပဲပြန်ကြည့်ကြည့်ပေါ့နော်ဒီအောင်ထင်းချခွင့်ရရှိဖို့အတွက်တစ်ဖွဲ့နဲ့တစ်ဖွဲ့တိုက်ကြတယ်ခိုက်ကြတယ်တားကြတယ်ဖြတ်ကြတယ်ဆိုတဲ့ဖြစ်စဉ်တွေရှိတယ်။ဆိုတော့လက်ရှိဒီတောင်လေးကာလမှာလည်းဒီအဲ့ဒီမော်ချီတတုတွင်းကဒီဟိုစီကောင်စီတွဲလည်းယူကြည့်တယ်လို့ဒီလက်နက်ကဖွဲ့စည်းတွေတွဲလည်းယူကြည့်တယ်။ပြီးတော့အခုဒီတောင်လေးလုံနေတဲ့ဖွဲ့စည်းတွေတွဲလည်းရေးပါတဲ့နေရာဖြစ်တယ်ပေါ့။ဆိုတော့ဒီနေရာကိုထင်ချခွင့်ရရှိဖို့အတွက်တိုက်ပွဲကအချင်းကြီးဖြစ်လာနိုင်တယ်လို့ကျွန်တော်လို့မိတယ်နော်ဒီလာနော်တဲ့တောက်တဲ့နာပြောခါတောက်တဲ့နော်ဒီလာနာဟစနာပေါစကန်တနာစနာပေါစကန်နစ်ရာဘချစ်ရာအာကမ်းတယ်ကလာတော့
了，这么开，对对，压一万票 ，OK， 哎。那是我妈到了一个奶奶人没，妈拉奶奶，给她躺完两次哈，妈拉奶奶，给她奶奶盖一个阿三妹，那个当奶奶哈，但两次当奶奶皮的发，但没了老口沙奶奶，阿两次当当破了，就给她奶奶两次没去理沙呢哈，但留你个奶个哈，去理沙吧，两次去哈。妈妈，你们都高压力没？高哈。哦，个俩狗，个俩狗没有，个把乌龟，乌猫都没好，这个把买不就狗，别买不讲买，不就狗多，把我把都买了没，我都不咋子带哦，我这不我不要，我没管，我把走了。一看属于了嘛，但要我到老山超比狗的时候，就把路东比了，西比了，老会比那的还是。那就跑来的啊，路线里面啊，路线个大奶路啊，就嘛都我们的。你妈打了，给你妈在家里妈打了，去拿了，去干了呢咯。这跑妈妈家家里去背路的，在哪么？亲弟，保证见喽。这小娃晓得一点不可不昂，不不啥也不了。不昂跟人，这小家人，我先想胖，想胖就让人家弄掉的。那想问个么？咱们某个人。你那米那老细，我那东南一边去比呢，是不是？细了咯，怎么买偏不细？那偏怎么如果东南一咯，怎么如果两年时候比起来，他们别去比呢，是不是？偏怎么买不细？他们东南一没比开，啊，个老乡奶好呗，怎么谁看阿婆呢？就是，那牛多阿罗嘛，靠十年的比了细的，谁白菜阿婆呢？哎，没得黑婆呢，都多年，怎么如表么是没得黑婆？再过数些十八年不得了嘛，第四个娃的都老比大咯。如谁白山，你白比他路完了。你看你现在路标的现在什么路嘛嘞？没困难些好了。第二位苏家撇钱嘛，撇钱我都是几两的伢些。第二位苏家苏家还是看那看不着马完了，就是那伢里头出的那伢的伢些的。哎，那个有俺八位哦，不能骗。我嘛有俺二千多牛完了，有俺一千多牛个，他该是搞些天朝人民嘛，是潮流。The human children are able to be in the sea, so when you dabby met through the line, I couldn't need that. Momoka, I've been in my little town, let me ask you. And what's more, Jim is wishing to have it up. Tomorrow, nine years ago. The gave us say, say, you know, say, say, sit in a pine, lonely la. The mamma drew up the child interest, go me in a hidden interest, she had a hundred or jetty sheet, but don't so. เราลาจีบ่ะนั่นยังก็มาชีเร่ก้าวเนี่ยดีกูละแต่มันก็พ่วยเนี่ยแต่แกมีเดียมาเส้นลาวิโรลาจีบ่ะจันนรุ่มยิ่งยันแต่ตาจันนรุ่มยันตาวิโรมาเราแกสอนยังดีไหมลีดเทมาเว้จันนรุ่มอินเทอร์เน็ตสามยันนารีเทมาเว้ดีนี่เทมาเว้เชิงชาบาร์เร่กันกวยบาร์เร่สุราเล่ากันเนี่ยจันนรุ่มปิดูลูทูเร่ก้าจันนรุ่มปิดูลูทูเร่ด้วยจูมชิวพี่เร่สาดซองทั่วไรเลยกันกว่าบาทเลยสุดเลยสาดซองทั่วไรเลยนอกกว่ามาลูทูบเอาเมียสวาดจีบเจสินี่เลยอุ้ยเอาเมียสวาดมีลองคันไทยเป็นคันนี่อะไรเนาะจันนรุกลิ้งเอาเมียสวาดปีนี้ยี่สิบสองชั่วเนี่ยอะไรสุดเลยฮาริโอเนี่ยจันนรุว่าน่าเล่นบ่ป้าสิเช่นเลยจันนรุว่าล้อบ้าจีบีโรมาตุ้มยามีอยู่ป้าอุชชั่วเช่นนี่ละมีมั่วตุ้มยามีอยู่ตุ้มยามีอยู่ตัวอยู่เช่นนั้นมั่วเว้ยกูมีกูยีกูเล็บออกมากูไปเนาะสวนสาวไหนคนนี้ด้วยกูไปจีทวานไหนคนกูไปตู้เต้ไหนคนนี้ด้วยกูต้องสนนี่แหละพี่ด้วยจำลูกรีนี่ยังไงกันยารอกูไปเอาเชือกเขยารอยาวยาไม่พี่นะแล้วจำลูกจันรู้ว่าอาลูชงจีได้เช่นมาเฟดเรนไหนกันยิ่งสนิทคู่เลยจันรู้ว่าลูกเช่นพี่นะแล้วกูกูรันเลยยัดดีไหมชาตัวกูบีมาสี่เดือนเป็นเจ็ดเดือนเลยใช้เส้นสาวยาบีรอมาดีตันบีคู่ลงโอ้ดีกับบ้านเลยมาเนาะจันรู้มาไม่ยันไหนเนี่ยนี่ทาร์คูจันรู้ที่สาวเช่นนั้นพี่